မြန်မာပြည်သူပြည်သားတွေအတွက်ဝမ်းသာစရာသတင်းလေးတော့ရှိပါတယ်မြန်မာပြည်သူပြည်သားတွေတဲမှာဘလို့မျိုးမြန်မာပြည်သူပြည်သားတွေအတွက်ကိုဝမ်းသာစရာသတင်းရှိတာလဲဆိုတဲ့အခါကျတော့အားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေး channel ကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်တို့ရွှေပြောင်းအလုပ်သမားတွေအတွက်ကိုဝမ်းသာစရာသတင်းလေးရှိပါတယ်အဲ့ဒါကဘာလဲဆိုလို့ရှိရဲအာကျွန်တော်တို့ဒီထိုင်းနိုင်ငံကိုရောက်လာတဲ့ပေါ့เนาะအเจ้าအမျိုးမျိုးကြောင့်ရောက်လာတဲ့အာရွှေပြောင်းမြန်မာပြည်သူပြည်သားတွေအားလုံးအတွက်ပေါ့เนาะအာသူတို့တွေအတွက်ကိုတရားဝင်ပေါ့เนาะဒီဗိုက်ရိုက်ပေးဖို့ဟာကတဲ့ဖြစ်လာပြီးဆိုတော့မှကျွန်တော်သတင်းတွေတက်လာပါပြီเนาะဗိုက်ရိုက်ပေးဖို့အတွက်ဒါသတင်းတွေတက်လာပါပြီဒါကတော့ဝမ်းသာစရာသတင်းပါပဲเนาะအာထိုင်းရဲ့ကျေးဇူးတရားပေါ့เนาะမြန်မာနိုင်ငံမှာဒီလိုမျိုးနိုင်ငံရေးအခက်အခဲတွေဖြစ်တယ်အကျက်တဲတွေဖြစ်တယ်စီးပွားရေးအကျက်တဲတွေဖြစ်တယ်เนาะဒီလိုကြားနေတဲ့ကနေပြီးတော့မှဘဝပေါင်းစုံအခြေအနေပေါင်းစုံပတ်ဝန်းကျင်ပေါင်းစုံအနေရုန်းကန်ပြီးတော့မှထိုင်းနိုင်ငံဘက်ကိုတက်လာတဲ့အခါမှာအခက်အခဲအမျိုးမျိုးရှိတယ်အဲ့ဒီအခက်အခဲတွေကလေအများကြီးပဲเนาะအဲ့ဒါတော့မလုံနဲ့အဲ့ဒါလက်ကီကောင်လို့ခေါ်တယ်เนาะအခက်အခဲတွေပေါင်းမြောက်များစွာကိုကျော်လွားခဲ့ရတာအဲ့တော့ဟိုဘယ်လိုပြောမလဲတော်တော်လေးဒုက္ခရောက်ခဲ့ရတဲ့ဘဝအခြေအနေတွေအများကြီးကိုကျွန်တော်ဖြတ်တန်းရတာပေါ့နော်အခုဆိုလို့ရှိရင်တော့ထိုင်းရောက်ရွှေမြမာတွေအတွက်ကိုမှမှာဒီဘက်ရိုက်ပြီးမယ်ဆိုတော့တရင်ကတော့ဒါကြလာပါပြီအဲ့တော့ကျွန်တော်တို့ကပြောချင်တာတကူကပြည်သူအုပ်ချုပ်ရေးဖြစ်တယ်ပြည်သူအုပ်ချုပ်ရေးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ပြည်သူတွေအချင်းချင်းပဲဒီအကြောင်းတရားတွေကိုလက်ဆင့်ခံရမယ်ပြောရမယ်နောက်ပြီးတော့မှဒီအရာတွေကိုဒါကျွန်တော်တို့တွေအားလုံးကအာကိုမြန်မာပြည်သူပြည်သားတွေကိုเนาะအာဗိုက်ရိုက်တဲ့အခါမှာလည်းစိတ်ရှိလက်ရှိနဲ့ကျွန်တော်တို့ညာလက်တွဲခေါ်ပေးပါလို့အထူးမြတ်တာရက်ခံအပ်ချင်ပါတယ်။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့မြန်မာနိုင်ငံမှာနိုင်ငံရေးအခြေအနေမကောင်းဘူးเนาะစီးပွားရေးအခြေအနေလည်းမကောင်းတဲ့အခါကျတော့ဟုတ်ဘူးလေကိုမိသားစုတွေအခြေအနေတွေအမျိုးမျိုးကြားနေပါမှာရုံထွက်ပြီးတော့မှထိုင်းနိုင်ငံမှာကိုတက်လာကြတာဖြစ်တဲ့ကြောင့်ထိုင်းကိုစားရောက်တဲ့အခါမှာကြုံရတဲ့အခက်အခဲကဘာသာစကားပြဿနာတွေတက်တာတွေရှိရယ်ပတ်ဝန်းကျင်မှာရေကြောမြေကြောမလိုက်သေးတာတွေရှိရယ်ဆိုတော့မြန်မာပြည်သူပြည်သားတွေအတွက်ကအခက်အခဲတွေအပေါင်းများများစွာရှိရယ်နော်အလုပ်ကလည်းဒါတရားဝင်လုပ်ရတဲ့အလုပ်တွေရှိသလိုတရားမဝင်လုပ်နေရတဲ့အလုပ်တွေလည်းရှိတယ်နော်အဲ့တော့အတက်နိုင်ဆုံးကျွန်တော်တို့မြန်မာပြည်သူပြည်သားအချင်းချင်းပေါ့နော်လက်တွဲခေါ်ပေးပါစိတ်ရှိပေးပါပြဿနာတွေဖြစ်လို့ရှိရင်လေကျွန်တော်တို့ညီကိုမောင်နှမစိတ်သက်အပြည့်ထားပေးပါလို့เนาะဟိုထိမ့်ပေးပါเนาะဟိုဘာဖြစ်လို့လဲဆိုတော့ပြဿနာထိုင်းမှာအကြိမ်ကြီးပြဿနာတက်လို့ရှိရင်ဒါဂျပန်ပလိတ်မဟုတ်ပါဘူးเนาะယူနင်းဆိုတဲ့အကောင့်ပိုင်ရှင်ကျွန်တော်တို့တည်တည်ကြကြကြည့်အာယုံစကားလာမလွဲနဲ့เนาะတခါတလေကြလို့ရှိရင်လေကျွန်တော်တို့ရဲ့မြမရိုးရအုတ်ထုတ်လေးကိုစောင်းပေးထားတဲ့အခါမှာလေခဏကမြမရိုးရအခြေအနေနဲ့ပတ်သက်တာဟာတွေကိုမလေ့လာဘူးမလိုက်စားအောင်အဲ့ဒါခင်ဗျားတို့ရဲ့အားနဲ့ရကျွန်တော်တို့ဒီအုတ်ထုတ်လေးတွေစောင်းထားတာကြည့်ဒါဘာနဲ့လုပ်ထားတာလဲဘာလဲဒါမြမအငွေ့အသက်ကိုပေးတာနော်ဒီနေ့ဒီချိန်ဒီအထီးမှန်းလည်းမသိအမှန်မှန်းလည်းမသိနော်ဟေးဒါကြောင့်ရှက်ဖို့ကောင်းတယ်နော်ဘာမှမတူတာတကယ်ဟိုဟာဝါရွက်ကလေးတွေနဲ့လှုပ်ထားတဲ့အုတ်ထုတ်ဖြစ်တယ်เนาะရိုးရလည်းမသိဘာလည်းမသိညာလည်းမသိရှက်စရာသိကောင်းတယ်အဲ့ဒါတွေကိုကျွန်တော်တို့ကသတိထားပါလို့ကျွန်တော်တို့အနေနဲ့ဒါကျွန်တော်တို့ပြောပြချင်ပါတယ်เนาะအဲ့တော့စကားပြောတာကအဲ့ဒီ comment တစ်ခုကြောင်းနည်းနည်းလေးတော့လမ်းကြောင်းတက်ကနည်းနည်းလွဲသွားတယ်အားလုံးကိုတောင်းပန်ပါတယ်เนาะအဲ့တော့ကျွန်တော်တို့ပြောပြချင်တာတကူကအဲ့လိုပေါ့ထိုင်းကိုစားရောက်လာတဲ့မြန်မာပြည်သူပြည်သားတွေဒီအနေနဲ့ကသူတို့မှာဘာသာစကားအားနည်းချက်တွေရှိမယ်ပတ်ဝန်းကျင်ဒေသန္တရအထည်အသွေးအားနည်းချက်တွေရှိမယ်နော်ဘဝကိုအောက်ခြေကနေဖြတ်တန်းလာတဲ့လူတွေကပို့ပြီးနားလည်မယ်လို့သဘောနားလည်မယ်လို့ထင်တယ်နော်အဲ့တော့ထိုင်းဆက်ဆံရောက်ခြင်းဘယ်သူမှအဆင်မပြေပါဘူးအားလုံးအခက်အခဲကိုစီရှိပါတယ်
อาจจะได้กู้สิใช่ป่ะเอ้อล่ะกูญาติพี่ดูพี่ตาอาชิญอะขื่นกองไม่อยู่มีบาสิเนี่ยเราเลือกขอไปป่ะสิทธิ์ตัวตะบาวว่าปี้ว่าซอนเนี่ยเลือกขอไปป่ะพี่รอเราดีกาตอนไหนเลือกได้สรว่าနိုင်ငံเลือกได้สรว่าก็อาจารย์มาสึกกองสิเนี่ยละออกกันนี่เราไม่หนีจินลูกตอนไหนเลือกจ่าดาဖြစ်တယ်เนาะနိုင်ငံเลือกจ่าดาဖြစ်တယ်เอ้อเอาชุบอีเนี่ยปะตะไปแล้วมาปี่ดูมาปี่ดูอาชิญเนี่ยไม่ตั้วย่าเรามาเนาะ ဒါလေးကအမြင်မတော်ဘူးကျွန်တော်တို့ပြည်သူအချင်းချင်းပဲထင်ရတော့မှာဒါလေးကအဆင်မပြေဘူးပြည်သူမှပြည်သူအချင်းချင်းကျွန်တော်တို့တွေကညှိနှိုင်းပြီးတော့မှလက်တွဲခေါ်ရမယ်အဆင်ပါနေရမြန်မာပြည်သူပြည်သားနေလို့ကြောင့်ဒါတွေကဖြစ်ကုန်ပြီနေလို့ကြောင့်ဒီလိုတွေဖြစ်ကုန်ပြီဆိုတာထက်ပေါ့နော်ကျွန်တော်တို့ဖြစ်ပြလာတဲ့အရာတွေကိုချင်းချင်းအပြည့်အော်ကိုမြန်မာပြည်သူပြည်သားအချင်းချင်းဘယ်လိုထင်မလဲဘယ်လ
nine boot to a loo apart. No? And our time young lad, and your mother be daddy at Tana Gishi. No? Tana Gishi at the general tenazo. Say she be woolure. Nabrama, three a mini, a tree, a cordy, along with Genuria. A chain to cool, you be on my Genuria, a miaibe, be do my be do a miai, ten be woo to a loo apart, eh? Look that general and inida. A chain be jimare. And I'm your mother. เออเจตนาผิดตายญาติมาปิดุปิดาอัจฉินญ์ผีญาณนี่ไหนญาณนี่ပြောญาณนี่สู่ญาณนี่อกูเล็ดตะล้อมมาจารย์เราจ่ายมาได้อะไรโหอัตตนัยสงชั่วชะไปบาอัตตนัยสงอัจฉินญ์แท้ยามั้ยอัตตนัยสงอัจฉินญ์จารย์เราเนี่ยญีโกมานวาฤโลถ้าจารย์เราทิ้งไปยามั้ยตาวันชีบาได้แล้วทุกไทม์มายောင်းนี่แหละจารย์เราอลุเนี่ยปัดตะแต่ปวยตาฤาก็แหละหละอัตตนัยสงศีลฤาโก อันนั้นไหนสงโชชาไปတော့มาสีธนาเมตตาชี้ท้าไปတော့มากุญญมาปิดุปิดาอัจฉินญ์ကိုလက်တွဲခေါ်ไปจ้ะมาเนาะပြီးတော့มาကြီးစုပေးပါဆောင်းချောက်ไปจ้ะပါလို့ကျွန်တော်အနေနဲ့ဒါအကြံပြုခြင်းပါတယ်ဘာလို့ဆိုတော့ကုญญมาปิดุปิดาอัจฉินญ์ကိုကိုပဲကြည့်ရမှာကိုပဲထိန်းကြောက်ရမှာเนาะကိုပဲเนาะစိုးတီပြည့်စေကောင်းနေပြည့်စေမိဘကဲ့သို့ဟလားကိုရီးယားနေပေါ်မှာအကောင်းဆုံးသူတို့ကိုလက်တွဲခေါ်ရမှာဖြစ်ပါတယ
kau mau lama sura, tapi bangun tu jenar lu di alung ah, oh jenar lu asyik sibuk tu, lu apa ni lu ajar biji mata, no, rolling ah jenar lu keke di sini tu jauh rolling ni ni roja le, air air libo no, air libo dah jenar di jatuh biji mata. Nah tu kuah miba ni kau mau nama ni ah, jenar lu di alung, letoi mampu bane, no, amianya silau me. Mereka ni ni juga, no, to lain itu lupa kamera, aduh lupa jam eh, hala, anak siung cemong ni kamera, aduh cemong jam eh, hala, mereka suatu kaum pak ni ku mohon malik sedih, lupa jenaruh ini, lupa macam mana, lupa bagaikan aku punya cemah, akang tu lupa, no, lupa lupa dah, toto lupa lupa, boleh dari ane si nyai mewah ni, lupa cemah cemah eh, no, aku cuma bida cemah kuli, no, si di atenai tu cuaca bila. เนี่ยด่าวะเท่าด่าวะลูกจันโอรีเนี่ยเปรียบจะมาเลยแต่แกสรุปเช่นดีแกสั่งเลยอารมณ์อารมณ์จะมาสิ่งของสิ่งมะก้าวเนี่ยตัวเจ้าสิอาณาเชนิมะก้าวเนี่ยตัวเจ้าแต่หน้ามาดีลุ่มอยู่ก็แค่จังหวะนั้นเพียงแต่ไอ้เราลุ่มอยู่จังหวะยาเลยปีดีปีด่าเลยอารมณ์กูเพื่อนอะไรมาจะเส้นข้อมูลพิจารณาเลยเนาะโอ้พิจารณาสารุปด่าเลยแต่หน้าเราโชว์ชาปีปีออกมากูมีด่าสุดแก่ตัวเลยด้วยขอบีบ้าลูกจันโอรีเนี่ยท่า ยังได้ยังแข็งมาเลยเนาะเราพูดอะไรบ้างกูเลยแต่เนาะคุยยิ่งสุดระยะเราเมียนเราท้าบ้างเนาะเราดูยานี่มาเมียนเราเนาะเป็นเจ้าหน้าที่ว่าบ้านไม่ดีอาซาตีจ่าสิเสมะแต่ที่ดีอาซาตีจ่าสิเสมะเนาะเราดีอาซาตีจ่าสิเสมะบีออกมาเพราะว่าทุกคนก็กำลังพิสูจน์ทางมาลูกอาจารย์พิจิมาเนาะอาจารย์พิจิมาโยเล่บ้ามามาทูสุดเลยสกัลลูนี่ลามาโยเนี่ยขมยาอารามยามาบีดูบีดามาบีดาลู เนาะฉันเอาเปรียบเทียบไหมยามาปีดูปีด้าอายุเก่ายามาปีดูปีด้าได้เนี่ยใส่เนี่ยทว่าเปล่าละขมยาลูกดีใจมาหูลูกอายุเจ็ดเมย์ดีลูกอายุเจ็ดเมย์หูพวกไอ้สิอายุเจ็ดเมย์ดีพวกไอ้สิอายุเจ็ดเมย์สุดแล้วสกามีโอลูกนี่ลามาเปลี่ยนเนี่ยทว่าเปล่าละทว่าเปล่าละยามาปีดูปีด้าเนี่ยปัตตานาเนี่ยอายุเก่ายามยามาปีดูปีด้าเนี่ยใส่เนี่ยเอลี่ขยันจังกูขมยาลูกมัน
nalom dana mana niya ma pi na imu solution. Kamu harus jema pi ma mui pi jema pi dah ma pi dah lu aje. Tambah bau deh no. Tambah bau deh no. Siapa no? Nengah jida pi dah ba. Tambah bau lah. No.